bang sa bang da chano le ya ba chano do si chang sa kan go di ma ko bong chen ne da mi da su a long ga ni pi lo khone ya da ta mi ya la ku nyin ne do chano ga ni pi da tu chi pi lo da na pi ya ba chue yo ko bong ba chue yo chue ko bong ya phong sat da le a ne chano la pi me lo a lo di ma le ko bong chen ya shi ma ta khong la ha le la tha lo da le ko le da na bo le di ma ku ye ma le ma pin me ne lu yi go ဒါကြအခုဒီထဲမှာရှိနေတဲ့စစ်ဆောင်စခန်းကလူတွေကိုသားကျွန်တော်ကဒါဒါနာပြည့်တဲ့လူအလုံးတုတ်ကြွေးတဲ့သဘောပါအဲ့တော့ကောင်းတယ်မလားကြီးပြီလားပြောတယ်လေဘာပြောကျွန်တော်လည်းတော်တော်များများကြိုက်ကြတယ်ပြောတယ်ကျွန်တော်ဆိုင်ဖွင့်ဖို့ဒီပြောကြဒါမဲ့ကျွန်တော်ပလန်ကအိမ်မက်ပဲရှိသေးတယ်လုံမယ်လုံမယ်လုံမယ်နဲ့ဟိုးနောက်ကိုရောက်သွားတယ်အဲ့တော့ဒီနေ့ကတော့ဒီနေ့ကတော့ဒါအချူပေါ့ဒါကတော့အဲလမ်းကြီးတုတ်ပေါ့အဲမန္တလေးဆိုတော့မန္တလေးမုန်တီတို့ပေါ့နော်ဒါကတော့ရခိုင်တို့သင်ဆက်ဆက်လေးနှမျိုးတုတ်ထားတာကပြောရဲဒါမှဆက်နိုင်လေအများကြီးတယ်ဒီမှာထိုင်နေတယ်ဥစ္စာမလူအင်အားကြီးကိုကကျွန်တော်တယောက်လေဆိုတော့ကလေးနှစ်ယောက်တည်းမနိုင်ဘူးလေမုန်တီတို့ကဘာမှမကုန်ဘူးဥစ္စာမဟုတ်ပဲဒီမှာအများကြီးတွေးနေတာဒီကလူတွေလည်းရခိုင်ကြီးချင်းနေဆိုတော့မစိမ့်ဘူးဒါခိုင်ရောကစားစားနေတာဒါသူတို့ကအရင်ကြိုက်တဲ့လူတွေသူတို့တော့တရေကြနေတာအခုအများကြီးသူတို့သူတို့စားမှာကျွန်တော်အများကြီးတွေးနေတာတဲ့မှာအားရပါကလေအခုကိုတယောက်တည်းမနိုင်ဘူးမနိုင်တော့နိုင်တော့ပဲကျွန်တော်လုပ်လာတာပါဖြစ်နိုင်ရအခုကြည့်နေတဲ့ပြည်သက်တွေကအကုန်တွေးနေတာ